没一家伙，没一家的，没在家里面，从菜里面熬的。今朝你们讲我做两点边工，今朝两点没边境，还有今朝我做安片子，今朝安片农业片的，还片了些。看你嘛，喏，你单位那嘎子就可以了，喏，到了这嘛，喏，你这边呢睡觉，这边先嘛，咱们前场的嘛，压阵为压力的问题。这老人的话，你按那个嘛，是个老的了，喏，是个老的，这老这个老会看来，为什么主张人去嘛嘞？按那对呢，他去的，这个嘛，哦。罗马城的，城的了，那个话 ，B D 的天气的，三台电脑里啊，只能塞啊用的，只能塞固定塞的嘛，因为输的钱嘛，人家里啊，都包他当嘛，包补，主要的话，是吧，包他当困难，那些困难了，比如说干一道牛奶买来吃的，那行嘛，这个，只能现在的不呢，既然话铁路行了，压老多，既然呢，人家干，人家起码在压呢，还有。稍稍大路线，你哪里的不知道？稍稍离近了亚门，啊，不知道当地的就住在那里，那最差的了，真的。那老外拉工干嘛的？真的是要真的在那里吃的，呀，就是说便宜，真的下起大概钱的，啊，比较困住别人，那时候，是吧？拉的，盐不话吃的不咯？那你看啥到盐生意的？你拉哪一把不拉不？亚的，真的咱们是有，是吧？然后等下你那要跟人要口钱，要给出来了不？然后再跳到一个东西就要了，要得钱嘛，挂了，哎妈，这是啥？嗯，听见人，这是比如啥来着？房啊，什么租金啊？然后是房子，就要得钱嘛，但是这么标一下，比如把够高完的时候，要价比较就是，现在吧，人家轮流包包在那，我来你都没有，你他最高啊啥？挂差外，挂差外是吧？这这都是多的啊，马上哪里来呀？那广东话也啥时候来的？旅游的。这些记录，啥记录？大家记录，到底在某点记录的时候，咱们现在今年也，咱们今年有些说什么高内行的红火呢？然后的，有些比较经济的高内没进的，就难弄些就行。看那里嘛的，人家比较啊，招的人员比较太难了。那个，像你那样，旅游业是一些，哎，都没有。反正说，像那种今朝一波的上，一波嘛，今朝不比较人家来。然后说，你在外啥待遇来听嘛？哎，这样的话，反正说，你这。在外人带钱，带钱，带下来没带药，没带药是吧？人那钱里那种，假如嘛，第二步他不会啥子的，假如旅游抽回来，我们第二步去第二个的，第二个的，本来都是去第二个的，哎喽，假如嘛他不会带来没事的，哎喽，公安就行，假如先批注了，他如果批注嘛，懂吗？哎喽，假如你在外人带钱，就再不话嘞，假如嘛，在外头会啥的去。本来这类之前都在这样啊的，一级技术先下的，那个进入嘛，一级技术可能上阿东了不是？那个六级的也并不带用，带用是啊，你带过来带来就进入嘛，安家家吧什么东西，兄弟，然后木那苦苦人马抓给的是不是？进入自己先避避路吧，是吧？先开车，那个没带用，这个人带过来情况下嘞，我们起码反正带过来带过来不？那一有啊，我不一定能带过来，哎，带过来了，比如讲啥啥人带过来，谁留下来，谁留下来？别说别的，咱们便宜一路下来的是，像什么叫你让你赠送你让你东西，像如打开别人的要，像如别的，像如你要有一个像如漏的，然后这个这个的，俺们这样去对的啊，这这样要大规模，这样大规模，像如业务很要的，一点的原因是业务要，像如我是把他妈那样的是吧，公务员阿比今年三处，可像如啊。第二个嘞，这样一个家伙，哦，俺都有几百万出去，就是没钱那种就行了。俺都特别了的，他过年嘛要你，然后就开把鸡养，给你刚就行了，这没事，这再多，再多你，你只要你往那考虑，只要再多也行了。你最多是看毛这些工人对呀，对哦，就敲个包就再多。哎妈嘞，这个嘞不是说，你就二个没钱嘞呢，哎你搞毛呗，这钱就出来了，出来了，然后哎敲个包就再多。哎嘛，现在那不老是高呢，像这代的钱嘛，小家啊，你工啊没少，小工没得开销，主要人的够得了，他那个也是碰到的这个，像这样的小家，
အဲ့ဒါအတန်ပြီးလုံးဝမကြောက်ကျွန်တော်တက်တာအချိန်မှာသူတို့တစ်ထောင်တွေ့တွေ့တော့ကျွန်တော်တို့ဘောင်းရောက်တိုင်းနေဒီမှာတစ်ထောင်တော့တွေ့နေရပြီအားလုံးဘယ်လိုလုပ်မလဲပြင်မလားပြန်မလားကျွန်တော်ရေပေါ်ရရလဲမထူးကြရတဲ့စိတ်ကင်းသေးဟိုကင်းပြင်ပြင်ပြင်မယ်ကျွန်တော်ဘောင်းရောက်တော့ဝင်ပြစ်တာအဲကျွန်တော်အဲ့နေရာသူဘောင်းရောက်ကိုကျွန်တော်ပြင်နိုင်တယ်ဗျာနော်ဒီလည်းပြီးလည်းပြီးတော့ပြစ်ပြီးရဲ့အချိန်မှာနောက်သူတို့တစ်ထောင်တော့မှာရှိရဲ့ကျွန်တော်ကဒီကမှုပေါ်တက်သွားပြီအဲ့ကမှုမှာရှိရဲ့ဒီတဲအဆုံးဆုံးတဲရလူတွေကျွန်တော်ပစ်တာပစ်တဲ့ခါကျတော့နောက်ကလူတွေတန်တက်ပြန်ကြာဒီပစ်ပစ်ပြီးပြင်းတယ်ဒီကျွန်တော်တို့တွက်ထိုက်ခဲ့တဲ့ကြောက်ကဘာပေါ့ကျွန်တော်ပြန်ခုံချတယ်ကျွန်တော်တို့နောက်မှာကျွန်တော်တို့ဒီ40ဒီနဲ့လဲအမှတ်ပြတ်ထုနေပြီတန်တက်ပြန်လဲအမှတ်ပြတ်လိုက်ပြင်းနေတရားမှမကြောက်ဘူးဆိုတော့အမှန်တမ်းညာပါပြီလားကျွန်တော်အချိန်မှာတကယ်ကြောက်တယ်ကျွန်တော်ကိုယ်တိုင်နဲ့အရင်တော့တေးမှမကြောက်ဘူးလို့ကျွန်တော်ထင်ခဲ့တာတကယ်အဲ့ဒီကြောက်ပေါ်ခုံချတဲ့အချိန်မှာကျွန်တော်ရဲ့ဘဝနှစ်ယောက်ဆိုရင်တန်တက်နဲ့ဒီလိုတန်လိုင်းပြင်းတယ်အဲ့သူကဒီငုတ်ကြီးရှိတာကိုဝါးပင်ငုတ်ကြီးရှိတယ်ငွေကြီးရှိတယ်အဲ့မှာတန်တန်းကြီးသူနှစ်ယောက်တယောက်တပြန်ဖြည်ရင်းနေကျွန်တော်တွေ့တယ်အဲ့ချိန်မှာဟိုကျွန်တော်လည်းသိရမလားရှိ့ကိုပဲအောက်ကိုပဲအချိန်နဲ့ခုံကျွန်တော်အချိန်နဲ့ခုံတယ်အချိန်နဲ့ခုံတယ်တော့မြန်ပါဘူးဒါဆိုအချိန်နဲ့ခုံပြီးတော့ကိုယ့်ကိုညှာနေမယ်ဆိုရင်ဒီခလေးတွေချောချီလို့ပဲချောအဲ့လိုပြင့်တယ်ကျွန်တော်အဲ့တော့မြန်အောင်ခုံချတော့ဟိုကျွန်တော်ကဒီမျက်နှာကွယ်ပြီးတော့ခုံချကျွန်တော်ရဲဘော်တွေကကျွန်တော်တန်တန်းကြံရမှာဆိုလို့ဒီလိုပါကြီးခုံကြသူကတချို့ကခေါင်းကိုလိုက်တဲ့ကောင်နဲ့ရိုက်ညနာကိုရိုင်းကြီးတဲ့ကောင်နဲ့ရိုက်ပေါ့ကျွန်တော်ကတော့ဒီခြေစလုံးမှာတောက်ဆုံးနဲ့ရိုက်ရင်းနဲ့ပွဲသွားတယ်ကျွန်တော်ပြန်ပြေးတယ်ပေါ့ပြန်နောက်ကလိုက်ပြေးတယ်ကျွန်တော်လွတ်သွားတယ်ပေါ့ဗျာဒါဒီလိုကျွန်တော်အခုချိန်မှာပြန်ပြောနေတယ်အချိန်တုန်းကတော့ဟိုတကယ်ဟိုစိတ်ထဲမှာငါပြေးသွားခဲ့ရင်ဆိုအခြေကြီးကဝင်လာခဲ့တာပေါ့ဟိုစိတ်ထဲမှာတော့မကြောက်မရွံ့အေးမှမကြောက်ဘူးဆိုပြီးတော့လှုပ်ခဲ့ပြန်တယ်တကယ်တကယ်နဲ့အချိန်မှာကြာတယ်တကယ်ပြေးမှကြောက်ခဲ့တယ်ကြောက်ခဲ့ရသော်ဟိုနောက်ထပ်ထပ်မလုံနိုင်တော့မှာပြီးလို့ရှိရင်အဲ့ချိန်မှာဆိုလို့ရှိရင်မြင်လာတာပေါ့နော်တခြားအတွေ့အကြုံအများကြီးဒါထားလိုက်ပါတော့ဒါကျွန်တော်ပြောချင်တာတခုကလူတွေကတေးမှကြောက်တယ်အဲ့တော့တေးမှကြောက်တော့တာညာတာပြီလားဒါပေမဲ့အရိုးကြီးကြီးတေးရမယ်ဆိုတော့ကျွန်တော်တေးရတယ်ပြီလားကျွန်တော်နောက်ထပ်မျိုးအဲ့လိုကြုံရင်ကျွန်တော်လုံးပါပဲအဲ့တော့ကျွန်တော်အမှတ်တရပေါ့ကျွန်တော်ကမှဂုံယူပါဆုံးချိန်နဲ့ဖြစ်တယ်ကျွန်တော်ရည်ရတယ်ကျွန်တော်ဂုံယူပါတော့သူတို့ဒီတေးမှကြည့်ရတယ်ဒါသူတိုက်ခဲ့ရတယ်အဲ့တော့ကျွန်တော်ဒီအမှတ်တရကိုကျွန်တော်ပြောရမှာဘယ်တော့မှလည်းမသိလို့ရမှာမဟုတ်ဘူး။ဟိုအခုချိန်မှာတကယ်တမ်းတိုက်ရရင်အချိန်မှာဆိုတော့ရှေ့ကအရင်သွားကြည့်ကြတယ်။ရှေ့ကအရင်သွားကြည့်ကြတယ်။ဟိုနောက်တန်းမှာဘာမှမသိချင်းဘူး။ဒါပေမဲ့အချိန်နေရလေတရင်တီတစ်ခွက်တစ်ခွက်လုံးလည်းလက်နဲ့တက်ဆင်မှုလို့မဖြစ်နိုင်ဘူးတဲ့ခါကျတော့ကျွန်တော်တို့လက်နဲ့အပြည့်အစုံကကြတော့ဟိုဒီတစုပြင်းတစုနှစ်စုပြင်းနှစ်စုပေါ့နော်။အဲ့လိုမျိုးပဲပြီးနိုင်တဲ့ခါကျတော့နောက်တန်းမှာရှေ့တန်းသွားကြတဲ့ကောင်ကြီးအများကြီးတယ်။ကျွန်တော်လည်းကျွန်တော်တက်ခွဲမှုနဲ့ဆိုလည်းအဲ့လိုပဲသူဟိုတလောငှက်ကြားဖြစ်တော့သူပြန်သွားတယ်တပတ်လောက်နားရှင်းတယ်ကျွန်တော်ဒီမှာနေပြီးတော့ရှောင်းတိုက်ပေါ့နော်တွေ့လင်းလေးလို့အဲ့လိုလိုက်တီးနေတော့သူကခုပြန်လာမြင်ပြန်လာရဲ့ဆိုကျွန်တော်မနားရှင်ဘာနေမကောင်းလို့ရှင်ဆိုရှင်နေမကောင်းဆိုရှင်ရှင်းမှမထားဘူးကြာပြီးတော့ဟိုကျမ်းမကြီးဆောင်းချောက်မှုနဲ့နည်းနည်းအားနေတယ်အားနေတော့ဘယ်သူမှခြေထဲမှာတိုက်ပြီးတော့မပြည့်စုံနေနိုင်ဘူးကျွန်တော်ပြည့်စုံနေရလို့ရှင်တယောက်ယောက်သွားမယ်အဲတိရမလားတယောက်ယောက်သွားရင်တယောက်အားယောက်သွားလို့ရှင်တိတာကကင်းဖြင့်ကင်းပေါ့ထမင်းဖြင့်ထမင်းပေါ့ကျွန်တော်တို့ကအဲ့ဒါအရေးကြီးတာဦးအဲ့တော့ကျွန်တော်ဒီမကောင်းဆိုနောက်တန်းပြန်ပုံကျွန်တော်နောက်တန်းမပြန်ကြည့်ဘူးအဲ့တော့ကျွန်တော်ခုဆိုငှက်ဖျားသေးဆိုကျွန်တော်ဟိုငှက်ဖျား၃ရက်ဖျားတယ်တစ်ခါဖြစ်လို့ရှင်ကျွန်တော်ပထမတစ်ရက်ဖျားပြီးရကျွန်တော်ဆေးထိုးရဒိုင်ဂလိုတွေထိုးတယ်ကျွန်တော်အာသေးတွေသွင်းတယ်ကျွန်တော်ဖျားတက်လာမယ်ဆိုတော့ကျွန်တော်ရေချိုးတယ်အဲ့လိုမျိုးတော့မပြန်ကျင်လို့ကျွန်တော်တစ်ရက်ပဲရှိသေးတယ်ကျွန်တော်ခုဒါဒီရှေ့တန်းကိုကျွန်တော်ပြန်ထွက်လာအဓိကကတော့တိုက်ချင်တဲ့ကောင်အရင်များနေတာအခုလည်းကြားမှာပါရှေ့တက်မထွက်ရလို့စိတ်ကောက်တယ်ဆိုတဲ့ကောင်နေဆန္ဒကြရဆိုတဲ့ကောင်နေအဲ့လိုမျိုးတိုက်ချင်တဲ့လူအရင်များနေခါကြတော့ရှေ့တက်မှာဒါဒီမကောင်းဖြစ်တယ်ဆိုရင်နောက်တန်းပြန်အဓိကအဲ့ဒါပဲပြီးရင်ကျမကြီးစောင့်ရှောက်မှုကနောက်တန်းမှာပို့ပြီးတော့အဆင်ပြေတယ်ဒီရှေ့တက်မှာဆိုလို့ရှိရင်တော့တခုခုလွမ်းမသွားနိုင်တယ်ပေါ့အဲ့ဒါကြောင့်မလို့နောက်တန်းကိုပြန်ပို့တယ်လို့ပြောတာအဲ့တော့ဟိုနေရကြပါနေရကြတယ်နေတယ်ကြားတယ်ผมก็เลยไม่ได้ครับอ๋อมีญาติอยู่เลยไม่ได้เจอกันได้ยังจองไม่ได้อย่างนี้ก็ไม่เสร็จแล้วเราก็เลยคือไม่เสร็จแล้วถ้าจะเลยคือมีแต่ญาติอยู่ฮะครับพี่บ่ဒီကလေးရဲ့ဒီကြီးရရှိတယ်။ဒီတော်လည်းလို့မသိရင်တော့
်တင်ပြခြင်းရပါဘူးနော်ဒီတင်တယ်လေဟုတ်ကဲ့အဲ့တော့တခင်းတခင်းလေးတွေကအများကြီးပဲဒါပေမဲ့ channel တခင်းတွေကသင်္ဟာကြီးရှိတယ်အဲဒီမှာဝေတို့ဟိုအမေရဲ့ဒါအဲ့လိုတခင်းလေးတွေဆိုလို့ဆိုတာအဲဒီမှာတော်တော်များများလေးရှိတယ်ဒါပေမဲ့တခင်းချင်းတစ်ပုဒ်တော့ရှိတယ်အဲ့ဒါကျွန်တော်တို့ဟိုဟာတိတ်ပြီးမဆိုရသေးပြောတဲ့ငယ်ချင်းဒီစက်ကလည်းဖြစ်နေတဲ့အခါကျတော့ဒီလိုမျိုးကြည့်ရမယ်နောက်တန်းမှာဒီဒါလေးပါရင်ဆိုးရတယ်အဆင်မပြေတော့ဘူးဖြတ်သွားတယ်အဲ့ဒီခင်းလေးကျွန်တော်ဆိုးပြတယ်내내띠어쩌고에코네앵글링고노세탁과게정나미팟포키즈노세케도라예리이지가사텐네노네네로가나카이네고치살리나違うえのくそいけぽりせだねあんせせきあせねふなかいねれいじゃろんせてねこたまごこだいねてまれあたましゅんぴよゆれかディトゥーサッカーやめた